คอครูคูครอฮะบาเลกว่าทีเนี่ยบาเนมโลง่ายแหละซอยทามีเนี่ยแหละฮะนี่บ้างทีเนี่ยเฟเวอร์ไอ14มะล่ะโอเคอ่ะFevoy 14 ဆိုတော့ Valentine Day နေ့ပေါ့ဟုတ်တာပဲငါဒီနေ့ Valentine Day နေ့မှာငါကောင်မလေးနဲ့ဒိတ်ဖို့ချိန်တာပဲဟာ9နာရီတောင်ထိုးနေပြီနောက်ကျနေပြီမဖြစ်မဖြစ်ဘဲအမြဲဆုံးဝယ်စားလဲရမယ်ကဲဒီနေ့တော့ဝယ်စားလေးလဲသွားလိုက်ပါဦးမယ်ကွာငါအမြဲတမ်းဒီအပြန်အောင်ဟူဒီပဲဝင့်နေရဆိုတော့ငါ့ကိုတချို့လူတွေကရေမချိုးဘူးလို့ထင်နေကြတာအမှန်တကယ်တော့ဒီအပြန်အောင်ဟူဒီလေးကိုကြိုက်လို့ပေါ့ကဲအဲ့ဒီတော့ဒီဇိုင်းကလာအနေထားလေးပြောင်းလိုက်ပါဦးမယ်ကွာA few moments later. Okay, the design color and it's hard to long one might do. You know, I don't know. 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 I don't know.นี่บ้างงาตีจินเนี่ยก็บาโลวาเลนไทน์เดย์เนี่ยมาลูกเรียกตูฉิดแต่ลูกเรียกโกช็อกโกแลตที่ละส่องไปจ๋าเลยเอจันแนมုံนี่ละส่องไปโลไม่เอาล่ะဟုတ်တယ်မလားအမှန်တကယ်တော့ Valentine Day နေ့ဆိုတာအဲ RS တမားကြီးအတွက်ပတ်စံကုန်းတဲ့နေ့ပဲကဲအတိတော့အခုငါတာကောတရုတ်ကြီးဆိုင်သွားပြီးတော့ငါကောင်မလေးအတွက်ချ็อกโกแลตတွေသွားဝယ်ရမယ် right ကဲအတိတော့တာကောတရုတ်ကြီးဆိုင်သွားကြတာပေါ့ကွာ let's go a few minutes laterကဲတော့ဒီဦးကြီးရဲ့မုံဆိုင်တော့ရောက်ပြီအဲ့တော့ဒီနေ့ကဗလက်တိုင်းတင်းနေဆိုတော့ငါကောင်မလေးအတွက်ချောကလက်ဝယ်သွားရမယ်ကွာယောတာကောတေဦးကြီးနီဟောကွန်စီဖာချိုင်မှာဖယောင်အလွေမင်းအင်းကြီးတွေဘာရင်းနဲ့ပါလားအော်ဟုတ်တယ်ကျွန်တော်ကအရင်တုန်းကဖင်သုံးလုံးနဲ့နေရဆိုတော့လေအာငါအဲ့လိုပြောတာမဟုတ်ပါဘူးကွာမင်းကဒီနေ့မှာလုံးဝကိုမင်းရဲ့ဒီဇိုင်းကလာအနေအထားလုံးဝမိုက်နေလို့ကွာမင်းလုံးဝတန့်နေလို့ဟာတာကောတေဦးကြီးဟာကျေးဇူးပါပဲဗျာအာတာကောတေဦးကြီးဒီနေ့ကဘာနေလဲဆိုတာတာကောတေဦးကြီးမသိဘူးလားဟမ်ဒီနေ့ကဘာနေမလို့လဲအာတာကောတေဦးကြီးကလည်းဒီနေ့ကဗလက်တိုင်းတင်းနေလေဗျာအော်ဤဟုတ်တာပဲကွာငါမေ့နေဟာတာကောတေဦးကြီးကဘလို့လို့တည်မှာလဲဗျာတာကောတေဦးကြီးကအစော်မှမရှိဟုတ်တယ်မလားရောက်ရောက်မင်းငါ့ကိုအဲ့လိုမပြောနဲ့ငါ့ကိုဂျိတ်ခရက်စ်နေတယုံမလေးမှအများကြီးပဲကွာဟုတ်ပါပြီတာကောတေဦးကြီးဟာအဲ့ဒါဆိုရင်လည်းကျွန်တော်တယောက်လောက် share ပါအောင်ကျွန်မရှင်းနိုင်မှုကမင်းကအဲ့လိုပြောလို့ကဲဒီတော့ဒီနေ့ကဗလက်တိုင်းဒေးနေ့ဆိုတော့ကျွန်တော်ကောင်မလေးအတွက်ကျွန်တော်ချောကလက်လားဝယ်တာပါဗျာ။အော်ဟိဟိုဘီဟိုဘီအဲ့ဆိုမင်းလိုချင်တဲ့ချောကလက်တွေတစ်ချက်သွားကြည့်လိုက်လေ။ဟုတ်ကဲ့ပါတာကောတေဦးကြီး။ကဲဒီတော့ချောကလက်လေးပဲမလဲဗလက်တိုင်းဒေးနေ့ဆိုတော့ကောင်မလေးကိုချောကလက်ကျွေးရမယ်ဆိုတော့အော်ဒီဟာလေးလာဒီဟာလေးလည်းချောကလက်အလုံးလေးပဲအဲဒါလေးဝယ်သွားလိုက်ပါအောင်မယ်အားလုံးမတွေ့ပြီဒီမှာချောကလက်တွေ့ပြီအဲဒါကတော့ချောကလက်ရေခဲကြောင်းပေါ့ကွာโอเคချောကလက်ရေခဲကြောင်းလည်းဝယ်သွားမယ်နောက်ထပ်အကောင်မလေးတို့ကဘာဝယ်သွားရင်ကောင်းမလဲဒါတွေကတော့မဝယ်တော့ပါဘူးအားဒီမှာရန်ကုန်ဂျီရိုနဲ့โอเคအကောင်မလေးအတွက်လည်းရန်ကုန်ဂျီရိုနဲ့လေးဝယ်သွားလိုက်အောင်မယ်all right ကဲတော့ဒီလောက်ဆိုရပါပြီကဲတာကောတယောက်ကြီးရှင်းမယ်ဗျာဘယ်လောက်ကြလဲပေးမနေပါနဲ့တော့ကွာရပါတယ်ကွာအရရတာကောတေဦးကြီးကဒီနေ့ကဗလက်တိုင်းတင်းနေဆိုတော့ကျွန်တော်အရင်လဲပျော်နေတယ်လို့အရင်လဲစိတ်လှုပ်ရှားနေရဲ့ဗျအဲ့ဒါကြောင့်မလို့ကျွန်တော်ပေးပါမယ်ဗျတာကောတေဦးကြီးကလည်းရောရောတာကောတေဦးကြီးကဲအဲ့ဒီတော့ကျွန်တော်ကောင်မလေးနဲ့ချိန်တာနောက်ကျနေလို့တွားလိုက်အောင်မယ်ပြောအေးဟုတ်ပြီအလိုရေနောက်မှဆုံကြတာပေါ့ကဲတာကောတေဦးကြီးဆိုင်ကနေချောကလက်လဲဝယ်ပြီးတော့အဲ့တော့ငါကောင်မလေးစီတွားဖို့ပဲကြံတော့တယ်ဟာနေုံနေုံနေုံငါဒီဆိုင်ရဲ့အစုပ်ကြီးနဲ့တွားလို့အဆင်ပြေပါမလား။ငါဒီဆိုင်ရဲ့အစုပ်ကြီးနဲ့တွားလိုက်မယ်ဆိုရင်ငါကောင်မလေးငါ့ကိုအထင်သေးတွားလိုက်မယ်ကွ။ဘာလို့လဲဆိုတော့အခုခေတ်ကောင်မလေးတွေကကားရှိရဲ့လူပေါ်မှာအထင်ကြီးကျင်ကြတာလေ။ဟုတ်တယ်မလား။အဲ့တော့ငါဒီဆိုင်ရဲ့အစုပ်ကြီးနဲ့တွားရင်တော့ငါကောင်မလေးငါ့ကိုအထင်သေးတွားလိုက်မယ်။အဲ့တော့ငါဟုတ်ပြီငါအကြံရစွာကြီးကွ။ငါအခုဂျာကြီးစီကိုတွားပြီးတော့ဂျာကြီးစီကနေကားတစီလောက်ငှားတွားမယ်။အဲ့အကြံမစိုးကွာ။ဟုတ်ပြီဟုတ်ပြီ။ဂျာကြီးစီကိုတွားပြီးတော့ငါဂျာကြီးစီကနေကားငှားပြီးတော့ငါကောင်မလေးစီတွားမယ်။Alright, let's go. A few inches later. How much are you here? Yo, Jai, Jai. Hello, my lagua. Yo, me, any did you buy in Evana? Hello, Yami, now dear. Did they agree any at the limo line? Will I be so pure local, my beetle? Mating, ah, who you know, pinton long, nini, a jack. Ah, I look your genna mobile, wa, me, who you know, as me, who a piano hoodie, where winny alley, that met the nature of my mea, long ago, damn piano, loba, aqua, alwea.ဟာတန်ပြန်နေရမှာပေါ့ဗျာဒီနေ့ကဗလက်တိုင်းတင်းနေလေဂျာကြီးမသိဘူးလားဟုတ်တာပဲကွာဒီနေ့ကဗလက်တိုင်းတင်းနေပဲငါမေ့နေရကွာဟာမေ့နေမှာပေါ့ဗျာအဂျာကြီးမှာမစော်မရှိ啊မင်းငါ့ကိုစော်မရှိဘူးဆိုပြီးအထင်မသေးနေကွာ
ငါရုပ်အရန်ချောနေလို့ဆော်မရှိအောင်ပေါ့ငါ့ကိုကြိုက်နေတယ်ညီမလေးတွေအများကြီးရှိတယ်အာဟုတ်ပါပြီကြာကြီးဟာကဲပြောပါဦးငါစီဘာခိစားနေလာခဲ့ရလဲအဲဘာခိစားနေလာခဲ့ရလဲဆိုတော့ကြာကြီးစီကနေကျွန်တော်အကူညီလေးတောင်းချင်လို့ပါဗျာဟမ်ဘာကူညီလဲကွာဟမ်ဘာကူညီလဲဆိုတော့ကြာကြီးတည့်ရဲ့အတိုင်းပဲဗျာခုခေတ်ကောင်မလေးကကားစီးနိုင်တဲ့ကောင်မှချစ်ချင်ကြရလေဒါပေမဲ့ကြာကြီးတည့်ရဲ့အတိုင်းဟိုမှကျွန်တော်ကစံခဲ့အစုပ်လေးနဲ့စီးနေဆိုတော့ကျွန်တော်ကောင်မလေးကျွန်တော်အထင်သေးသွားမှဆိုးလို့ဗျာအနောက်ပြီးတော့ကျွန်တော်ကောင်မလေးကိုလည်းမျက်နှာမငယ်ချင်ဘူးဗျာအဲ့ဒါကြောင့်မလို့ဂျာကြီးဆီကနေကျွန်တော်ကားလေးတစ်စီးလောက်ငားချင်လို့ပါဟိဟိအော်ဤရပါတယ်ကွာငားမှလည်းဒီအဖြူရောင်တစ်စီးတော့ရှိရယ်မင်းကြိုက်လားတော့မသိဘူးဘောင်းဂျာကြီးဟာ Oh my god ကြိုက်တယ်ဗျာလုံးဝအမိုင်ဆိုင်မသိရင်ဒီကားကြီးကဘတ်မန်ရဲ့ကားကြီးတိုင်းမယ်နော်လုံးဝကိုမိုက်တယ်ဗျာအေးမင်းလိုချင်တယ်ဆိုရင်တော့အဲ့ကားလေးကိုတရက်ငားခွင့်ပြုမယ်ကွာအော်ဟုတ်ကဲ့ပါဂျာကြီးဘာဖြစ်ဖြစ်ဂျာကြီးကိုကျေးဇူးတင်ပါတယ်ဗျာအဲနောက်တဲ့ကျွန်တော်ဂျာကြီးစီကနေအခုနေ့နောက်တဲ့တစ်ခုထပ်တောင်းချင်လို့ဗျာဟမ်ဗာလဲကွာမင်းကလည်းလုံးနေပြီနော်ဟေးဟေးဂျာကြီးကလောက်ပါဗျာဒီနေ့တည့်ရက်ထဲပါပဲကျွန်တော်နောက်နေ့ဆိုရင်ဂျာကြီးအလုပ်ကို free လုပ်ပေးပါမယ်ဟုတ်ပြီလားဘေးဟုတ်ပြီအဲ့ဒါဆိုလည်းပြောကွာအဲဂျာကြီးဒီနေ့ကဗလက်တိုင်းတင်းနေဆိုတော့လေကျွန်တော်ကောင်မလေးကိုကျွန်တော် surprise လေးတစ်ခုတိုက်ချင်လို့ပါဟမ် surprise time လို့ဟလားဟုတ်တယ်ဗျာကျွန်တော်ကောင်မလေးကိုလေဟိုကားလေးလက်ဆောင်တစ်ခုအနေနဲ့ surprise တိုက်ချင်လို့ပါအဲ့တော့ဂျာကြီးတို့ဆိုင်မှာအိုမင်းကလေးနဲ့ပတ်သက်တဲ့အပန်းရောင်ဘာဘီကားလေးဖြစ်ဖြစ်ဗျာကျွန်တော်ကိုပန်းချန်တယ်ကိုပို့ပေးပါလားကျွန်တော်ပန်းချန်တယ်မှာကျွန်တော်ကောင်မလေးကိုခေါ်ပြီးတော့အဲ့ကားလေးနဲ့ surprise တိုက်ချင်လို့ဩမင်းကငါဆိုင်ကဟိုအပန်းရောင်ဘာဘီကားနဲ့မင်းကောင်မလေးကို surprise တိုက်မယ်လို့ပြောချင်တာလားအာဟုတ်ပါရဲ့ဂျာကြီးဩဤဟုတ်ပြီဟုတ်ပြီအဲ့ဒီတော့ငါလည်းအဲ့အပန်းရောင်ကားကိုလိုက်ချအောင်ပါကွာဒီနိုင်ငံမှာအဲ့လိုမျိုးအပန်းရောင်ဘာဘီကားတွေကရှားတယ်ဘာဖြစ်ငါကြည့်ကြပြီးတော့စီစဉ်ထားလိုက်မယ်ကွာတကယ်လို့ငါအပန်းရောင်ကားရရယ်ဆိုရင်မင်းပြောတဲ့အတိုင်းပဲငါပန်းချန်နယ်ကိုပို့ထားလိုက်မယ်ဟုတ်ပြီလားအာကျေးဇူးတင်ပါတယ်ဂျာကြီးအားလာပါအောင်ဂျာကြီးကျေးဇူးတင်ပါတယ်ဂျာကြီးအားကဲအဲ့တော့ဂျာကြီးကျွန်တော်လည်းဒီနေ့ဗလက်တိုင်းတင်းနေဆိုတော့ကျွန်တော်ကောင်မလေးနဲ့တွားပြီးတော့ကဲလာအောင်မယ်ဗျာဂျာကြီးကတော့ဂျာကြီးပြောတဲ့အတိုင်းပဲအရန်ရုပ်ချောနေတော့တတလုံးလူပြိုကြီးဖြစ်မှာပဲအေးအေးပါကွာလူပြိုကြီးဖြစ်တာဘာမှမဖြစ်ဘူးကွာမင်းလိုမျိုးပတ်စံကုန်မဲ့အလုပ်တင်ငါမလုပ်ဘူးကွာဟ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 ုတ်ပါပြီဂျာကြီးဟာဂျာကြီးလည်းမိမမြင်မြန်ရပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နော်ကဲဂျာကြီးရေသွားတော့မယ်ပြို့အေးဟုတ်ပြီအလွန်ကြီးနောက်မှဆုံကြတာပေါ့ကွာကဲပြီးတော့ဂျာကြီးအော်ဟင်းငါမေ့နေရကွာငါကားနဲ့သွားအောင်ငါလည်းဆိုင်ကယ်စီးခြင်းနဲ့ဟောင်းဟေးအောင်ဟေးလုံးဝကိုတန့်သွားပြီငါရဲ့ဒီဇိုင်းကာလာအနေထားနဲ့ဒီကားရဲ့ကာလာနဲ့ကလုံးဝကို perfect ပဲအဲဒါနဲ့စကားမဆက်ပြို့ဂျာကြီးရေကျွန်တော်ဆိုင်ကယ်လေးကြည့်ပေးထားအောင်နော်တကိုးခိုးခံရမှာကြောက်လို့ဗျာအဲကျွန်တော်မှလည်းဒီဆိုင်ကယ်လေးတစ်စီးနဲ့ဥနှလုံးပဲရှိရအဲမဟုတ်ပါဘူးသူကလည်းဘာကြီးပြောနေမှန်းမသိဘူးကဲဂျာကြီးရေကျွန်တော်ဆိုင်ကယ်လေးကြည့်ပေးထားအောင်ပြို့အေးဟုတ်ပြီအလွေကြည့်ထားလိုက်မယ်ကွာโอเคยอจ๋าจ๋าอีจ๋าน้องกองมาลีเนี่ยตั้วบิเต้ยละออกมั้ยบ๊ายบายโอ้โหเลทส์โกเฮียโอ้ยกายอ่ะล้มอ่ะโอ้ตั่นไปแล้วหมายเนี่ยเว้ยยอโอ้ยตาแบทแมนเนี่ยกายเนี่ยตอนตู้นี่เตยเนาะโอเคไอ้ยอง้ากองมาลีไอ้ตัวเซอร์ไพรส์ไทป์โปรแพลนนี่แหละเลิกไปตั้วอีสรอกครูง้ากองมาลีสิตั้วพอเฉยยอกไปนอกตองจ๋านี่ก็ครูเจนแล้วสรง้ากองมาลีง้าโอ้สร้างอ่ะล้นๆใส่ซูนี่แล้วไปโอเคบายพี่กองมาลีสิตั้วจ๋าปะกวาเลทส์โก1 eternity laterဟောင်းမတွေ့ဘာဘီလေးဘာဘီလေးငါကောင်မလေးငါ့ကိုစောင့်နေရပဲနောက်ကြနေဘာဘီလေးဘာဘီလေးကိုကိုလာပြီနော်ကိုကိုဘာလို့နောက်ကြနေရလဲဘာဘီစောင့်နေရလဲတော်တော်ကြားနေပြီနော်ဘာဘီလေးကလည်းစိတ်မဆိုးပါနဲ့ကွာဟွာဟွာဟွာကိုကိုဘာဘီလေးအတွက် surprise တွေလုပ်နေလို့နောက်ကြနေရပါဘာဘီလေးကဘာဘီလေးအတွက် surprise တွေလုပ်နေရဟဟလားအဲ့ဒါဘာ surprise တည်းလဲဟဲ့ပြောမပြသေးဘူးနောက်ပြီးကြမှာဘာဘီလေးတည်ရမှာပေါ့ကဲအဲ့ဒီတော့ဘာဘီလေးဒီနေ့ကဗလက်တိုင်းတင်းနေဆိုတော့ဘာဘီလေးဘယ်သွားချင်လဲဘာစားချင်လဲဘာလုပ်ချင်လဲကိုကိုကိုပြောနော်ကိုကိုဘာဘီလေးစိတ်ကြိုက်ဖြည့်ဆည်းပေးမယ်အဲဘာစားချင်လဲဘာလုပ်ချင်လဲဘယ်သွားချင်လဲဆိုတော့အရင်ဆုံးဘာဘီလေးအဲဘယ်သွားရင်ကောင်းမလဲဟုတ်ပြီအဲကိုကိုဘာဘီလေးတတိဆန်ဦးရင်သွားချင်တယ်ဘာဘီလေးတတိဆန်ဦးရင်မသွားတော်တော်လေးကိုကြားနေပြီအဲအဲ့ဒါကြောင့်ဘာဘီလေးကိုတတိဆန်ဦးရင်လိုက်ပို့ပါလားဩတိသွားပြီဘာဘီလေးကဘာဘီလေးရဲ့ငွေချင်းတွေကိုလွှမ်းနေရပဲဟုတ်တယ်မလားကိုကိုနော်စိတ်ဆိုးလိုက်မှာနော်ဟွန်းဟဲ့ဘာဘီလေးကလည်းကိုကိုကချစ်လို့စတာပါကွာဟုတ်ပါပြီကိုကိုလည်းတတိဆန်ဦးရင်မရောက်ဖြစ်တာကြားနေကဲအဲ့ဒီတော့လားတတိဆန်ဦးရင်သွားပြီးတော့ကိုကိုတို့ငွေချင်းတွေကိုသွားတွေ့လိုက်ကြအောင် Let's go ကိုကိုအဲ့ဒါကိုကိုရဲ့ကားကြီးလားဟုတ်တာပေါ့ဘာဘီလေးရဲ့ဒါကိုကိုရဲ့ကားကြီးလေး
ว่ากูก็ยังกายลงว่าไม่ใช่นะยังไอ้อมตัววันเนี่ยบาบิลีกูก็ไอ้มาที่เราไม่รู้ใจงานเลยสีตียาเราชีเอบาบิลีว้าวกูก็จะเก็บตีนะเฮ้เฮ้เฮ้โอ้ดาบอจะเก็บตีเลยกูมีอะไรนี่กางอะไรจะตีบ่กูก็บาบิวอะไรบาไม่บาวิลก้าซาลาบอกว่าเก๊กเก๊กเก๊กก้าวเด็ดละกูรู้ตีสังอุ่นตัวบีโร่กูรู้มิวริโอตัวตัวไหนจ้าเก๊กบาบิลีเส้นเด็ดพี่บีละก็แบบแปดทองเนาะเก๊กเก๊กไอ้ที่ตัวละได้สั่งวิญญาณตัวเบียร์กูรู้มิวริโอตัวตัวไหนจ้า Let's go แกบาบิเล่ไปเลยยันสิลูชานี่มั้งล่ะสิลูชานี่อ่ะปะกูกูเย่กูกูเลยยันสิลูชานี่เอ๋บาบิเล่ไปเลยเลยสวัสดีกูกูเย่ปัวมาเป็นธรรมส่งฟลาตันที่นี่มาก็มาลิเดียวเนี่ยตียาละสุดเลยอ๋อฮัลโหลแต่กูก็ยัง first time ป่ะฮู้ดาป่ะกูก็ยัง first time เลยอเมริกาอเมริกาตัวไวอ๋อเมริกาไงกาลีโรอเมริกาจ้าจ้าอีอะไรงั้นสูรมาไหมจ้าอีสัวไปดูเลยไม่บอกจ้าอีสัวกูก็เอ็มอ่ะเล่าเล่าเด็กเล่าตัวมาลีว่ะกูก็บาบาบิโอที่สังเวียนไล่ปูเนี่ยละเงี้ยบิโอไล่ปูเนี่ยละอเมริกากูก็ยัง กาลีโอตีชาเมาเมาเฮ้เฮ้ไม่เจ้าบ้านเนี่ยบาบิอากูก็ว่ากามองไหนยังจ้วงเลยดิที่มีมากามองจ้วงส่งอ่ะกูก็เว้ยกูเย่ติชากามองมาเฮ้ยอมลีซิมบัวเนี่ยบาบิลีอ่ะเฮ้ยบาบิลีบ้ามันไม่ใช่เสียงแกที่ตัวละกูกูรู้ตรีสังเวียตัวจ้าละปอตรีสังเวียมากูกูรู้ยังตั้งเงี้ยจีนี่กูกูรู้มีอันนี้ Let's go A few moments later โอ้มาบาบิเล่ชิลาบอกมานักไก่นักไก่ตัวละกูกูเจ้าเด็ดเจ้าเด็ดยังไม่มองยังไม่มองเจ้าเสียมูรูบ้าบาบิเล่อะไรนักไก่บ้าแกบาบิเล่บาบิเล่ตั้งไงจีเนชีเด็ดตรีสังเวียนเราอยากบีกูกูบาบิเล่ผมสร้างในหลุมเดียวนี่เนาะเฮ้ยชิลาสาบาบาบิเล่ลาลาลาตรีสังเวียนมาตัวพี่ตาดองตัวเล็กกูจ้าหนีเนาะโอ้ COVID 19ဖြစ်ပြီးကနေရတရိတ်ဆန်ဝင်မသွားပြတော့လားခုချိန်လောက်ဆိုရင်တရိတ်ဆန်လေးသူတို့အတွက်အစာလေးကြွေးဖို့အတွက်မျောနေတော့ပြီဘာဖြစ်ဖြစ်ဒီတရိတ်ဆန်ဝင်ကိုလာခဲ့တာမှန်သွားတာပဲကွာတရိတ်ဆန်လေးကိုအစာကြွေးပြီးကုသိုလ်ယူလို့ရတယ်လာလာဘာဘီလေးလာလာလာအော်ဘယ်ကိုသွားရလဲဘာဘီလေးကအော်အေးပါကွာဒီလူသွားလမ်းကမသွားပဲနဲ့အေးပါကွာလာလာဘာဘီလေးပြောရဆိုတာတော်တော်ခက်တာပဲဟူအာဟိုရှင်းမှာလက်မှတ်ဖြတ်တဲ့နေရာတင်တယ်အမိုင်ကျွန်တော်တို့လက်မှတ်ဖြတ်ချင်လို့ပါဗျာsingle ဆိုရင်9000 rs ဆိုရင်9000ဟမ် blue single ဆိုရင်9000 rs ဆိုရင်9000ဟာလာအေးဟုတ်တယ်လေဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတော့ဘာလို့ rs က9000ဖြစ်ပြီးတော့ single က9000ပဲဖြစ်啊စေစာကြီးတောင်များနေရယ်နော်အေးဟုတ်တယ်ဘာလို့လဲဆိုတော့ငါ rs ကိုအမြင်ကက်လို့လေကဲအဲ့တော့တရိတ်ဆန်ဝင်နေဝင်မလားမဝင်ဘူးလားဟာအေးပါကွာဒီပွားတော့ရင်ကွာဟုတ်ပြီဟုတ်ပြီရော့ရော့9000 9000ရော့အမေကဲကဲလာလာဘာဖြစ်လေဟမ်ဒီမှာကာကားလေးတစ်စီးတွေ့ရယ်แกบาบิเล่ไอ้ตัวกูรู้ดีตรีสังวินเนี่ยกูลั้นชอบพี่แล้วตั้วมะล่ะดามาไม่ห่มน่ะอ๋ออีบากว่าลั้นชอบพี่แล้วตั้วมะล่ะดามาไม่ห่มก้าเนี่ยตั้วจ๋ามะล่ะกูบาบิเล่ลั้นชอบมาปีนเนี่ยก้าเนี่ยไปตั้วจ๋าป่ะเอ๊ะหอบไปหอบตาป่ะเกเกแตกๆอะไรสุเลยก้าหมดแตกล่ะกูก้าหม่องไปกูก้าโอ้ตีชาหม่องเนาะลูลูตุลุมาเฮ้ๆใส่ไม่ปูอ่ะเนี่ยใส่ชาบาบาบิเล่บ้าไม่ผิดเสียหอบพี่ล่ะแกไอ้ตัวตั้วจ๋าป่ะ Let's go คู่ส่วนเนาะแกตรีสันอุ๋ยเนี่ยอမျိုးดิตังเงินจีนเนี่ยตื้อโพอะตั่วตรีสันอุ๋ยเนี่ยโอ้ซะဝင်มาอีครับเนี่ยแกไอ้ตัวปฐมาซ้องตื้อแม่อမျိုးกะบดุผิดมะเลยอ้าวมาบาบิเล่จี้ไล่ป่าวอะอะบากาวนี่แหละติล่ะกูอะจี้กันยิมล่ะเนียวๆตะแช่จี้ติล่ะอ๋อแม่อ๋อๆเดี๋ยวบาบิเล่อะจี้กันเนาะจี้กันยิอ่ะบลูออร่าแหละติล่ะบาบิเล่จี้กันยิอ่ะอะอะอะโหลออร่าเกเกลาๆๆအဲ့ပထမဆုံးတွေ့တဲ့ကြီးကန်းကြီးပေါ့တက်တက်မြန်မြန်တက်သွားမယ်နေရာကြီးအများကြီးကြံသေးတယ်အဲ့ဒီတရိတ်ဆန်ဝင်မှာပဲအချိန်အကုန်လုံးမဖြစ်သေးဘူးအောင်းမှာပါပီလေးဦးမှာနဂါးကြီးနဂါးကြီးတွေ့လားကိုကိုကြောက်တဲ့အဲ့နေရာမသွားနဲ့မသွားနဲ့အာပါပီလေးကဘာမှကြောက်စရာမလိုပါဘူးကွာကိုကိုရှိပါတယ်အဲ့နဂါးကြီးတော့ကတော့ကွာအာဟိုမှာပါပီလေးကြီးလိုက်ပါအောင်းမှာပါပီလေးရဲ့တငယ်ချင်းတွေတွေ့လားအောင်းမှာပါပီလေးရဲ့တငယ်ချင်းတွေအောင်းမှာတွေ့ပြီဟေးနောက်ဆုံးတော့အမျိုးတွေနဲ့တွေ့ပြီဟာဟိုမှာလည်းနောက်တစ်ကောင်ကိုကိုအလားဘာဘီလေးရဲ့အမျိုးတွေမဟုတ်ဘူးကိုကိုရဲ့တငယ်ချင်းတွေကိုကိုနဲ့အရန်တူရယ်လေအာဘာဘီလေးရလဲဟူအေကောင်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 မင်းအဲ့မှာဘာလုပ်နေရလဲကွာအေကောင်မင်းငါလို့စော်ရှိတာကွာဟူကိုဟူကိုဟူကိုဒီကောင်တွေကအဲ့လိုမျိုးအမြဲတမ်းအော်တာလေတိတ်ဆောင်ဝင်သွားမယ်ဆိုရင်ဟာဟိုမှာနောက်တက်တကောင်ဒ
你你你你跟我把片你来过，我都说当家的搞没，哈哈，有一种你要控你，嘿哈，有一五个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 ，哎呀，你你跟我错，要多把把你塞手里来，说我们西路烂不掉，哈哈，给，哎呀，把比你哟 ，Wait what the hell？ 啊，我搞嘛你白表多来过，哦，伊的白白多来，哎，搞嘛你哦，白白小多呢。哥哥，芭比的七八斤了。哦，一百瓜，七八斤那面，后边被他妈冲的去，冲都来了。哦，一百瓜，一的七八斤的，一的，呜。哥哥，来了七八斤了，芭比的哥哥都等下今年的得榜样哦，他妈他妈得榜，他妈得榜样了呀。A few moments later， 哥，他妈对了，芭比的，啊，芭比的等下今。哥哥，哥哥表你呢？芭比的我们啥呢？嘿嘿，七六三了吧，瓜，来了，我说第秒个里呢，得榜嘟嘟对呀，瓜。哥，芭比的表他们哦。Ready, one, two, three. 啊，拉多阿比，哈哈哈哈！一蹦呢嘛，哥哥蹦，超聪明。啊，大蹦大蹦呢，对喵东讲啊，对你阿蹦。一波是个 Facebook 播电表抓没挂，啊，本来当天呢嘛，搞完恁呢得开始来讲。估计老水，我等眼睛阿飞呀咯，看你阿当等你阿嘛，都是风里干味道。有没有本来当波是来指标阿讲你老皮？嘿嘿，来来来。家里还多些了不？哎，我妈，我妈，哎，芭比的地毯，芭比的地毯，我妈，我妈，先穿的嘛，先穿的一对了。哎，芭比的，我妈闹嘛，我妈穿的一对了，我们来教些阿姨。Oh my god！ 哎呦，他妈穿的嘛一对了。哎，我们来，哎呦，俺是我们脱了了嘛，那么的，我们来教些阿姨。给，芭比的，我吃了没吃不了，不要的。我切不熟，把米料的切的全料退回来嘛。那我们不要嘞，切把哥哥也好比了。嘿嘿，那个啥，啦啦啦，啥你还笑白鸡啊？哒哒哒，好笑吧你啊那么丢？哒哒哒，毛马路啊，对面你那么丢呢？对面你来前面你啦？哎呦，我记得哈，把米料垃圾包哦，不要多变米料哦，一把光啊，搞嘛你啊嘞，不要不要多变米嘿啊？喂 ，what the hell， 老家包，不要多嘞啊，搞嘛你啊？啊，毛马路七八千遍，你为哪么丢？好好老板嘞，一把瓜，搞嘛你掉牙台，牙嘞搞嘛你啊嘞，七面两八千的呀，嘿嘿嘿，妈芭比嘞，对面来的，哇哦，他妈 ，dear， 对面来的，这是哪里呢？哥哥，哎，对面你哪里没干呢？都啊，就那回来了，哥哥也可以别多后面呢。啊，一把瓜好大呗，瓜就呀，七月，我可以别多呢，我搞嘛来了，嘿嘿嘿。有了吧，瓜。那对了，用力把用力啊，把米粒带面吃下来呢。嘿嘿嘿，来来来，你妈了用个力气的，我妈嘞用个力吃下来瓜。然后家妈喂，把米粒对，够用力的搞了，喂别没，好比啦，不要多了。哦，一把瓜把粒，哎，把米粒别多嘞。哦，把米粒掉掉了，小么多呢哩瓜，把嘞够谁搞多了，把米粒。哦，一把瓜我搞嘛哩啊嘞，明年谁搞没收了这边 ？Sorry sorry， 嘿嘿。啊，我妈芭比嘞，我妈芭比嘞，牛的最威，哈哈哈哈！你妈妈妈也忙嘞的。哥哥，阿拉芭比嘞，牛的毛铺，哥哥也等眼睛呢。哥哥嘞，没家跟，阿拉没有皮的嘛。啊，不，芭比嘞不露表来打嘞，啊，不露芭比嘞不露表来打。哥哥嘞没家跟，第六没有皮的嘛，哈啦。芭比嘞表姐呢，哥哥啊没家跟，阿拉没有暖衣皮的嘛，不哈啦。嘿，七六三，然后哥哥，哥哥也带没嘞。啊，一百瓜，要一。我嘞没家跟，第六没有就包的。妈妈也忙哩，暖一批到嘛。那么哩哩，给给拉拉芭比哩，啊，我妈嘞外机，好比外机也几批到哇。给的多，那天多阿妹你阿也咪阿一见的，就多第二多，第三位我第老那边拿来交。今天多阿妹你阿有啥多家没？给的多，芭比哩，芭比哩，多阿姐呢？第三位我来多阿比说，那天陪你阿也特别多阿姐的嘞。芭比哩，那天赶紧啊，给三姑娘多阿姐的嘞，哥哥耶。啊，好比。亚拉伯瓜来不不亚嘛不，今年啊不来当天的时候，哥哥表哥在路边，芭比嘞被抓进来，把杀进来，把搂进来，哥哥表，哥把我们手皮子变没好比啦，芭比嘞打哥哥我们快到呢喏，好比啦，给给拉拉嘎巴的，我罗赶紧啊给他朋友抓起来不，芭比嘞呢哥哥呢都查起家门哩，好比啦，嘿哥哥都查没事啊，都到那个家里好的嘛啦，都查起家了不瓜，查起没查起没查抓起家门嘿 ，Let's go。Six and a half hours later. Okay, Bobby Lee, go go to Chasibo at where? And Ganji, I got that one you were a yaw la, Gaby. It's all la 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 cha to see Jarabo. Oh, my Bobby Lee, my chai, jeeve, la la la, go go now like it.
ဟိုကအဲ့လိုမျိုးချားကြီးမြင်ကိုလုံးဝမနေတတ်တော့ဘူးချားစီးကျင်နေပြီလာလာလာချားစီးကြမယ်အဲဦးလေးဦးလေးဟိုချားတကားစီးရင်ဘယ်လောက်လဲဗျအဲချားတကားစီးရင်တော့တယောက်ကို1000ပါ What အတယောက်ကို1000လာအိုး shit တော်ပြီငါမှပတ်စံမကျန်တော့ဦးလေးကျွန်တော်ဒီနေ့တရက်လောက်ချားလေးတစ်ခါလောက်အလကားပေးစီပါလားရရမရဘူးကွာငါလည်းဒီနေ့မှပတ်စံရတာကွာမင်းပတ်စံမရှိဘူးဆိုဒိုးလိုက်တော့ကွာကိုကိုဘာဖြစ်တာလဲအဲဟဲဘာမှမဖြစ်ပါဘူးလာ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 ကိုတို့ချားမစီးနဲ့တော့ချားစီးရမကောင်းဘူးကွာလာလာကမ်းခြေမှာပဲမော်တော်ပုတ်လေးသွားစီးကြတာပေါ့ဒီပါကွာဟဲ့ဟောဝေးငါဒီနေ့ပတ်စံမလောက်တော့ငါမှပတ်စံတပြားမှမကျန်တော့ဘူးကွာဟိုကတည်းကငါကောင်းမလို့မသိလို့ပေါ့မဟုတ်ရင်တော့ငါအချက်ကွဲတော့မှာပဲကဲလာလာဘာပြီးလဲဟိုတော့ဟိုကန်းကြီးအာဟိုမှာဟိုအိုးအိုးမှာတွေ့လာဟိုမှာအိုးမှာတွေ့လာဘာပြီးလဲဟိုမှာတွေ့လာငါပြောတိမော်တော်ဘုတ်တွားစီကြအောင်လာလာလာတွားမယ်တွားမယ်ကဲလာဘာပြီးလဲကိုကိုတို့ငါပြောတိမော်တော်ဘုတ်ကြီးစီကြမယ်ကိုခဏနေပါဦးကိုခဏနေပါဦးဘာပြီးလဲမစီရင်အာလာပါဘာပြီးလဲရမကြောက်ပါနဲ့ကွာကိုကိုဖတ်တာဟုတ်ပြီလားလာတက်ကိုကိုဘာပြီးလဲကိုကောက်ခွေပေးမယ်တက်တက်ကိုကိုဘာပြီးလဲကြောက်တယ်လို့အာမကြောက်ပါနဲ့ဆိုလားကိုကိုဒါတေချာဖတ်တာဘာမှမဖြစ်စရာဟုတ်ပြီလားကိုကိုယုံကြည်တယ်မလားယုံကြည်ရပါကိုကိုရဲ့အကိုကိုနကားကြီးနကားကြီးအာဒီနကားတော့ကောင်းမင်းတော့ဘယ်ရောက်သွားလဲမင်းတော့မင်းငါကောင်းမလေးထီရထီကြည့်မင်းအမ်လကားစားပဲဘာပြီးလေကိုကိုခေါက်ဖတ်တာပါစုံနေကိုကိုမဖန်ရဘူးကြောက်လို့ဘယ်မဖတ်ဘူးဆိုရင်လဲရှယ်ချမ်းပေးရမှာပေါ့ဘာပြီးလေးကကိုကိုပြောစကားကိုနားမထောင်နဲ့ဘာပြီးလေးကိုရှယ်ချမ်းပေးရမှာပေါ့လာခေစမ်းကွာဟူဟူဟူ Let's go โอ้โหกูกูกูจောက်เตลุยังไม่ม้องเลยฮ่าๆบามาจောက်เสร็จไม่รู้บ่าวบาบีเลยอ่ะฮ่าๆบลุเลยงะเปียวตีมอเตอร์บูดี้อ่ะซีลุก้าวเห็นล่ะบาบีเลยอะมะเลกูกูเนี่ยบาบีจောက်เตลุอ่าปอมมาเนี่ยนกาดิอายไปกูกูก้มหมอเมียนๆแต่บาบีเลยจောက်เตฮ่าๆบามาจောက်เสียไม่รู้บ่าวบาบีเลยพี่งะเปียวตีมอเตอร์บูดี้อ่ะซีลุก้าวเนมะล่ะซีลุတော့ก้าวเนแต่แม้บาบีเลยจောက်เตลุบาบีเลยนาลิมาโกชื่อนี่ด้วยบาบีเลยบามาไม่ผิดเสียอ๋อหอบพี่ล่ะโอ้โหโอ้ Let's go ตะควบปะแม้บาบีเลยตะควบปะแม้จ้ออ๋ออีบากวปะแม้วันซูมาล้วยตั้วไล่ดิบาบีเลยตะมาเนาะโกบาบีเลยตะควบปะแม้เนาะตะควบเลยเว้ยตะควบเลยเว้ยฮู้ฮู้ Let's go ฮู้ฮู้อ๋อมะลิอ๋อมะลิเก๋ๆยาบาบีเปียเก๋บลูเลยบาบีเลยงะเปียวตีหมอตบูจีซีลุก้าวเห็นล่ะซีลุก้าวล่ะတော့မပြောねกูกูเย่ဒီမှာငါပြောတိမော်တော်ပုတ်ပေါ်အနေကိုအောက်ကိုမစင်းကျင်တော့ပါဘူးဟာအေးပါကွာဘာဘီလေးကဲကဲဘာဖြစ်ဖြစ်ဒီနေ့ကိုတို့အဲဗလန်တိုင်းဒီနေ့မှာတရိတ်ဆန်ဦးရေလဲတွားခဲ့ပြီးတွားပြီးအဲဒီကန်းကြီးကကစားကွင်းလဲတွားခဲ့ပြီးတွားပြီးအခုငါပြောတိမော်တော်ပုတ်ကြီးလဲစီးပြီးတွားပြီးဆိုတော့ခဏနေလဲမိုးချုပ်တော့မှာဆိုတော့ဒီနေ့တော့ဒီဗလန်တိုင်းဒီလေးကိုဒီမှာပဲနားလိုက်ကြအောင်ဟုတ်ပြီလားနောက်ပြီးကိုကိုဘာဘီလေးအတွက်ပန်းချံမှာ surprise လဲလုပ်ထားတည်းအဲ့တော့မိုးမချုပ်ခင်ပန်းချံကိုတွားပြီးတော့ဘာဘီလေးရဲ့ surprise ကဘာလဲဆိုတာတွားမကြည့်ကြဘူးလားဟာကြည့်ကြတာပေါ့ကိုကိုရဲ့ကဲကြည့်ကြတယ်ဆိုရင်တော့လားကိုကိုတို့မိုးမချုပ်ခင်ပန်းချံကိုအမြန်ဆုံးတွားလိုက်ကြအောင် Let's go A few moments later ကဲဘာဘီလေးရေဘလို့လဲကိုကိုရဲ့ဗလန်တိုင်းဒေး surprise အတွက်စိတ်လှုပ်ရှားနေပြီလားသိလို့ရှာနေရပေါ့ကိုကိုရဲ့အဲဒါနဲ့ကိုကိုရဲ့ဗန်ဒလိုင်းဒီဆာပရိုက်ကဘာကြီးလဲဟဲဟဲဟဲမပန်းချင်တော့ရောက်ပြီမကြခင်တိရတော့မှာပါအဲဘာဘီလေးကတော့အရင်စိတ်လို့ရှာနေတော့ကိုကိုကဲဆာပရိုက်ဟာဟာကိုကိုအဲ့ဒါဘာဘီလေးရဲ့အကြိုက်ဆုံးဘာဘီကိုင်းမလားဟာဟာဟာဟုတ်တာပေါ့ဘာဘီလေးရဲ့ဒါဘာဘီလေးအကြိုက်ဆုံးဘာဘီကိုင်းလေအဲ့ဒါဆိုရင်ဒါဗလန်တိုင်းဒေးအတွက်ကိုကိုရဲ့ surprise ပေါ့ဟုတ်တာပေါ့ဘာဘီလေးကိုကိုရဲ့ဘာဘီလေးအရင်ပြောတာပဲကိုကိုအရင်ကျေးဇူးတင်ပါတယ်နော်ရပါရဲ့ဘာဘီလေးရဲ့ဘာမှမဖြစ်ပါဘူးဘာဘီလေးဒါကိုအနာလေးမှာရှိနေသေးဘာဘီလေးစိတ်ကြကိုဖြည့်ဆည်းပေးမယ်ဟုတ်ပြီလားကိုရဲ့အရင်ချစ်တာပဲလာပေါင်းလူတွေမြင်းကုန်ပါပြီဘာဘီလေးရဲ့အမြင်နဲ့ဘာဖြစ်လဲကိုချစ်လို့အပွားပေးရပဲအဟုတ်ပါပြီကဲဘယ်လိုလဲဒီကားကြီးကိုကြိုက်တယ်မလားဟာကြိုက်တာပေါ့ကိုကိုရဲ့ဒါဘာဘီလေးရဲ့အကြိုက်ဆုံးဘာဘီကားကြီးလေဟုတ်ပါပြီဗျာကဲဒီတော့ဒါကတော့အဲကိုကိုဘာဘီလေးအတွက်ဗလန်တိုင်းဒေးဆာပရိုက်လေးပေါ့ဒီတော့ကားကြီးလေးဆာပရိုက်တိုက်ပြီးတော့ရင်ဆိုတော့အဲညလေခဏနေကြရင်မိုးချုပ်တော့မှာဒီတော့ခဏလောက်ဒီပန်းချံမှာစကားလေးပါလေးပြောပြီးမှာပဲကိုတို့အိမ်ပြန်ကြတော့ပေါ့ဟုတ်ပြီလားအဟဟုတ်ကဲ့ပါကိုကိုအဲဒါနဲ့ကိုကိုဘာဘီလေးမိကွန်းတစ်ခုလောက်မေးလို့ရမလားအရတာပေါ့ဘာဘီလေးရဲ့အမ်ဘာဘီလေးမိကွန်းကဘာလဲဆိုတော့ကိုကိုဘာဘီလေးကိုဘယ်လောက်ထိချစ်လဲငါသွားပြီးငါ့ကိုမိကွန်းတက်ပြီး
ဘာဘီလေးကိုဘလောက်ထိချလဲဆိုတော့ကိုကိုရဲ့အရင်ကရေးစားဟောင်းတဲ့ပူချစ်ပါတယ်။ဟမ်ဘလို့ကိုကိုအဲလကားစားတာပါ။ဘာဘီလေးကလည်းဘာဘီလေးကိုချစ်တာပေါ့။ One eternity later. ကဲဘလို့လဲဘာဘီလေးဒီနေ့ကိုကိုနဲ့ဗလက်တိုင်းတင်းနေမှာချောက်သွားပြောရမလား။ပြောတာပေါ့ကိုကိုရဲ့အဲဒီနေ့ကဘာဘီလေးအတွက်ပျော်ဆုံးနေပဲ။အဲကိုကိုမလာမခေါ်ဆိုရင်ဘာဘီလေးကအမြဲတမ်းအိမ်ထဲမှာပဲနေနေရမှာ။ကိုကိုတည့်ရတိုင်းပဲဘာဘီလေးကအိမ်မပိုင်ဘူးလေ။ဟုတ်တာပေါ့ကိုကိုလည်းအိမ်မပိုင်ပါဘူးကွာ။ကဲဘာဖြစ်ဖြစ်ဒီနေ့ဗလက်တိုင်းတင်းနေမှာဘာဘီလေးနဲ့အဲတရိဆန်ဝင်းနဲ့လဲတွားခဲ့တယ်ကစားခွင်းလဲတွားခဲ့ရတဲ့အတွက်ကိုကိုအရင်မဲ့ပြောတာပဲ။ဒါကိုကိုဘောကမှပထမဆုံးအော်မလေးတယောက်နဲ့ဒီလိုမျိုးဒိတ်ပူတာပဲ။ကိုကိုတကယ်ပြောတယ်ကွာ။အဲဘာဘီလေးအရင်ပြောရတယ်ကိုရဲ့ဘာဘီလေးအတွက်ဒီလိုမျိုးအမိုက်စားအမလေးအေးပါကွာပြောရင်းဆိုရင်နဲ့ကိုကိုကတော့လှုပ်ချလိုက်ပြန်ပြီ so sorry ပါဘာဘီလေး sorry sorry အဲကိုကိုပြန်ပြင်ပေးပါမယ်ဟုတ်ပြီလားဟုတ်ပါပြီအဲဘာဘီလေးအတွက်ဒီလိုမျိုးအမိုက်စားဘာဘီကားကြီးအဲ surprise လုပ်ပေးတယ်ကိုကိုကလည်းတကယ်ပဲဘာဘီလေးကျေးဇူးတင်ပါတယ်နော်ကိုကိုပြောခဲ့ပြီပဲဘာဘီလေးလိုအပ်တာမှန်တယ်များကိုကိုပြောလို့ဘာဘီလေးကိုအနာမှာရှိနေတဲ့ွေဘာဘီလေးစိတ်ကြအကုန်လုံးကိုဖြည့်ဆည်းပေးမယ်ဟဲ့ဟဲ့ပြောရမယ်ဆိုရင်တော့ကိုကိုကဘာဘီလေးအတွက် sugar daddy ပေါ့ I'm a sugar daddy hey I'm a sugar daddy ha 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 what you want what you need I'm a sugar daddy ha ha ကဲအဒီတော့ညလည်းမိုးချုပ်သွားပြီဆိုတော့ကိုကိုတို့အိမ်ပြန်ကြစို့ကွာနောက်နေ့ကျမှပဲဘာဘီလေးသွားခြင်းတဲ့နေရာရေးစားခြင်းတဲ့နေရာရေးလှုပ်ခြင်းတဲ့ဟာတွေကိုပလန်ချရည်တာဟုတ်ပြီလားကိုကိုအကုန်လုံးဖြည့်ဆည်းပေးမယ်ပြီးတော့အိမ်ပြန်ကြစို့ကွာကိုဘယ်လိုသွားနေရလဲအဲဘယ်လိုသွားနေရလဲဆိုတော့အဲဘာဘီလေးစီရဲ့အတိုင်းပဲညကလည်းမိုးချုံနေပြီဆိုတော့ည12နာရီလဲထိုးနေပြီဆိုတော့ကိုကိုဘာဘီလေးကိုအမိုက်စားဟိုတယ်ရှိရနေအောင်ခေါ်သွားနေရဘာဘီလေးရဲ့ဘာဖြစ်လို့လဲဘာဘီလေးအဲဘာဘီလေးကိုအိမ်ပြန်ပို့ပေးလေအာအိမ်ပြန်ပို့ပေးလို့မရတော့ဘူးဘာဘီလေးကည12နာရီထိုးနေပြီလေဘာဘီလေးရဲ့မိဘတွေဘာဘီလေးကိုစူမပေါ်ဘာဘီလေးရဲ့အာမဖြစ်ပါဘူးဘာဘီလေးကိုအိမ်မဲပြန်ပို့ပေးပါနော်အာဘာဘီလေးကဘာလို့လဲကွာဒီနေ့တည့်ရက်ထဲပါကွာလာပါဒီနေ့တည့်ရက်ဒီနေ့ညတော့ကိုကိုနဲ့အတူတူဖြတ်တန်းလိုက်ကြအောင်ကွာဘယ်လိုလဲအာကိုကိုကလည်းအဲ့လိုမလုပ်ပါနဲ့အာကိုကိုယထာကြီးအာဘာဘီလေးငါဘယ်နေရာရောက်နေရလဲစေးရုံလားငါစေးရုံရောက်သွားလားနေပေါင်းတာစေးရုံမဟုတ်ဘူးတာငါ့ရဲ့အိမ်ပဲဘလို့ဖြစ်ဖြစ်ငါ့ရဲ့အိမ်ကိုရောက်သွားတယ်ဒါနဲ့ငါ့ကောင်မလေးဘာဘီလေးရောဘာဘီလေးဘာဘီလေးငါ့ကောင်မလေးဘာဘီလေးဘယ်ရောက်သွားလဲကွာမဖြူမဖြူငါ့ကောင်မလေးဘာဘီလေးကိုအမြန်ဆုံးလိုက်ရှာမယ်ဘာဘီလေးဘာဘီလေးဘာဘီလေးဘယ်မှာလဲနေပါဦးကွာတကူတော့လွဲနေတယ်လို့ပဲနော်ငါဘလို့ဖြစ်ပြီးတော့ငါကငါ့ရဲ့အိမ်မှာရောက်နေရတယ်ကွာလွန်ခဲ့တဲ့15မိနစ်လောက်တုန်းကငါအကောင်မလေးနဲ့ကားမောင်းနေနဲ့ယထာတိုက်ခံရမှာမဟုတ်ဘူးလားဟာအဲ့လိုမှမဟုတ်ဘူးဆိုရင်ဟာငါအိမ်မက်မက်နေရလားဟာဟုတ်လို့တော့ငါအိမ်မက်မက်နေရပဲဒါမဲ့ဒီနေ့ကဖလက်တိုင်းတင်းနေပါဒီဘောင်ဖလက်တိုင်းတင်းနေဆိုပေမဲ့လည်းငါမှစော်မှမရှိတာကွာအေးဥသားပဲအဲ့ဒါဆိုငါအိမ်မက်မက်နေရပဲကွာအာအေးပါကွာဟာတော့တကယ် February 14မှာကောင်မလေးနဲ့ဒိတ်ရပြီးချင်းနေရဘယ်ဟုတ်ပါမလို့အိမ်မက်မက်နေရကိုကွာမလေးဟုတ်တယ်ကွာငါ single လေးကွာစော်မှမရှိတာအေးပါကွာကဲဘာဖြစ်ဖြစ်ပါ February 14မှာကောင်မလေးမရှိပြီမဲ့အဲအိမ်မက်ထဲမှာတော့ကောင်မလေးနဲ့ဒိတ်လိုက်ရတယ်ဟဲ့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 တချို့လူတွေဆိုအဲ့လိုမျိုးအိမ်မက်တောင်မမတ်လိုက်ရအောင်တနာစရာလေးတွေဟဲ့ဟဲ့ဟဲ့ဟာအေးပါကွာငါအိမ်မက်လို့တောင်လုံးဝမထင်တာဘူးကွာငါတော့အိမ်မက်ထဲမှာကြိတ်ပြောနေရကောင်မလေးနဲ့ဒိတ်ရလို့ပြီးကြတော့အိမ်မက်ကြီးဖြစ်နေအေးပါကွာကဲပါကဲဘာဖြစ်ဖြစ်ပါအိမ်မက်ဆိုပေမဲ့လည်းငါတကယ်ပဲအိမ်မက်ထဲမှာအဲဘာဘီကောင်မလေးနဲ့ဒိတ်ခွင့်ရတဲ့အတွက်ငါတကယ်ပဲပျော်မိတယ်ကွာကဲဘာဖြစ်ဖြစ်ပါငါနောက်ထပ်တစ်ခါထပ်မအိပ်တော့ပါဘူးထပ်အိပ်မယ်ဆိုရင်ငါလည်းနောက်ထပ်တစ်ခါထပ်ပြီးတော့ယထာတိုက်ခန်းနေရအောင်ပဲကဲပါငါအဲ့တော့နောက်ထပ်တစ်ခါငါထပ်အိမ်ကောင်းမလားအတော့ပါကွာနောက်ထပ်တစ်ခါထပ်မအိပ်တော့ပါဘူးနောက်တစ်ခါထပ်အိပ်မယ်ဆိုရင်တော့နောက်ထပ်တစ်ခါယထာတိုက်ခန်းနေရအောင်ပဲကဲအဲ့တော့အိမ်မက်လည်းအိမ်မက်ကနေလည်းလန့်နိုးသွားပြီဆိုတော့ငါလည်းအဖြစ်မှန်ကိုသိသွားပြီ
အဲ့လိုပါပဲစင်ငယ်သမားတွေကအကောင်မလေးမရှိတော့စိတ်ထဲမှာတွေးပြီးတော့လေအဲ့လိုမျိုးအိမ်မက်တွေမှတ်နေကြတာကဲကဲအဲ့ဒီတော့ကျွန်တော်ရဲ့ဗီဒီယိုလေးကလည်းဒီလောက်ပါပဲခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ Valentine Day နေ့မှာကျွန်တော်အကောင်မလေးနဲ့ဒိတ်ခဲ့တာဖြစ်ပါရဲ့ခင်ဗျာအပြင်မှာတော့မဟုတ်ဘော GTA 5ထဲမှာကဲအဲ့ဒီတော့ Brewery ရော Valentine Day နေ့မှာဘာကြီးလောက်ကြလဲဆိုတာ comment section မှာမှတ်ခဲ့ပြပါအောင်ခင်ဗျာအဲနောက်ပြီးတော့ဒီ Valentine Day နေ့မှာကိုချဲ့ရတဲ့လူတွေနဲ့အဆင်ပြေပါစေလို့ဆုတောင်းပေးလိုက်ပါရဲ့ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းကြားနေတဲ့ဆိုရင်တော့ like လေးပေးပြီးတော့ subscribe လေးတစ်ယောက်တစ်ချန်လေးကပေးပါအောင်ခင်ဗျာကြည့်ရှုပေးတဲ့အကြောင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ bye bye